အကျင့်ပြချစားမှုနဲ့အကျင့်ထအောင်တွင်ပြစ်ဒဏ်ချခံနေရတဲ့သမရဟောင်းပတ်ချုံဟီးကိုလူငင်းချမ်းသာခွင့်ပေးလိုက်တယ်လို့လက်ရှိတောင်ကိုရီးယားသမရမွန်ဂျီအင်းကဒီဇင်ဘာလ24ရက်မှာထုတ်ပြန်ကြေညာလိုက်ကြောင်း Channel News Asia website မှာဖော်ပြထားပါဗျ။အသက်69နှစ်ရှိပြီဖြစ်တဲ့ပတ်ချုံဟီးဟာ Samsung Electronic အပါဝင်လုပ်ငန်းစုကြီးတစ်ခုရဲ့အကြီးအကဲများထောင်နှန်းဆန်ခဲ့ရတဲ့အရှုပ်တော်ပုံနဲ့ဆက်စပ်ပြီး ၎င်းကိုဆွဲချက်တင်ရန်2009ခုနှစ်မှာဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာတရားရုံးအနေနဲ့လွှတ်တော်မှာမဲခွဲဆုံးဖြတ်ခဲ့ကြတာပါအဲ့ဒီနောက်တောင်ကိုရီးယားနိုင်ငံမှာဒီမိုကရေစီနိကြရွေးကောက်တင်မြောက်သားသောခေါင်းဆောင်ကိုယာဒူးမဖြုတ်ချခဲ့မှုပထမဆုံးဖြစ်ခဲ့ပါတယ်တမရဟောင်းဟာမိသားစုကိုထောက်ပံ့ရန်နဲ့၎င်းနာမည်ခံထားတဲ့အကျိုးအမြတ်မယူတဲ့ foundation များအတွတ်ဆမ်ဆောင်းအပါအဝင်အကြီးအကဲလုပ်ငန်းရှင်ကြီးများထံမှဘီလီယံပေါင်းများစွာရရှိရေးအတွတ် လူယုံတူဦးနဲ့ပူးပေါင်းကြံစီခဲ့တဲ့ဆိုရဲ့ဆွဆွဲချက်ပြစ်မှုထင်ရှာ आ, းခဲ့တာကြောင့်တမရရာထူးမှဖျောက်ချခံခဲ့ရခြင်းဖြစ်ပါတယ်။ပက်ချုံဟီဟာအကျင့်ပြချစားမှုဆွဲချက်တွေနဲ့တောင်ကိုရီးယားထိတ်တန်းတရားရုံးက၂၀၂၁ခုနှစ်ဇန်နဝါရီလမှာထောင်ဒဏ်အနည်း20ချမှတ်ခံခဲ့ရတာပါ။အဲဒီနောက်တရားရေးလုပ်ငန်းရှင်များအ송သက်ခဲ့ပြီးယခုအခါတောင်ကိုရီးယားအစိုးရရဲ့လူငင်းချမ်းသာခွင့်ပေးခြင်းဖြင့်အမှုကိုဂျေအေးပေးလိုက်တာဖြစ်ပါတယ်။ တိုးတော်အကျင့်ပြတ်ချစားမှုဆွဲချက်တွေနဲ့ထောင်တန်းကြခံရရစေဖြစ်တဲ့ပတ်ချုံဟီးရဲ့အရှိကသမရဟောင်းလီမြောင်ဘက်ကိုတော့လွ ഞ്ഞി နှင်းချမ်းတာကွင့်မပြေးခဲ့ပါဘူး။ကံမကောင်းအကြောင်းမလာတဲ့အတိတ်သမိုင်းကိုဖျက်ဆီးခဲ့ရမှာပြည်သူတွေစီးလုံးညီညွမှုနားလဲပြီးအနာဂတ်အတွက်ခြေလန်းတစ်တရက်ဆက်လန်းဖို့ရအခွင့်အရေးအနည်းနဲ့သမရဟောင်းပတ်ချုံဟီးကိုကျွန်တော်တို့ထဲသွင်းစဉ်းစားခဲ့ပါတယ်လို့တောင်ကိုရီးယားတရားရေးဝန်ကြီးပက်ပြောင်ကျွဲကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ ဒီကနေ့မတ်ချ်လာတမရအရေးကောက်ပွဲမတိုင်မီကအပတ်ချုပ်ဟီကိုလူငင်းချမ်းသာ권ပေးဖို့ Conservative အတိုက်ခံဖြစ်တဲ့လူမှုစွမ်းအား People Power Party မှထောက်ခံသူတွေနဲ့နိုင်ငံရေးသမားများရဲ့ဆုံးဖြတ်ချက်ထွက်ပေါ်လာခဲ့ပါတယ်။အပတ်ချုပ်ဟီဟာထောင်းထဲမှာကျမ်းမာရေးပြည်ထနာတွေဂျုံခဲ့ရာကြောင်းအတိုက်ခံလွတ်တော်အမတ်တွေကပြောကြားခဲ့ကြပါတယ်။